ဟုတ်တယ်ဟုတ်လားစိတ်ဆူးကြတယ်ဒါပေမဲ့ကျွန်တော်တို့အမှန်တကယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အမားတွေကိုထောက်ပြတဲ့သူကကျွန်တော်တို့ကျေးဇူးတင်တဲ့သူတွေပဲဖြစ်တယ်ဘာကြောင့်လဲဘာကြောင့်ကျေးဇူးတင်တဲ့နာလဲတကယ်တော့ကျွန်တော်တို့အဲ့လိုမျိုးအမားတွေကိုထောက်ပြတဲ့သူရှိဘူးဆိုလို့ရှိရင်ကျွန်တော်တို့အမှန်တရားတွေဆိုတာလည်းကျွန်တော်တို့သိလာမှာမဟုတ်ဘူးအဲ့တော့အမှန်တရားတွေကိုလည်းလောက်ကိုင်းမှာမဟုတ်ဘူးအဲ့တော့ကိုကိုကိုလည်းစဉ်းစားနိုင်မှာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်တို့တကယ်ကိုမှအမားတွေကိုထောက်ပြတဲ့သူကိုကျွန်တော်တို့ကကျေးဇူးတင်တဲ့ပေါ့နော်โอเคဒီနေ့တော့ကျွန်တော်တို့ဘာဒီကျွန်တော်တို့ဒီအနေနဲ့အတွေးတွေကကျွန်တော်တို့နေစားဘဝနဲ့ဆက်သွားနေတယ်လုံနေတယ်ကိုင်းနေတယ်ဆိုတဲ့အခါမှာဘာဒီကျွန်တော်တို့မာယွင်းနေတယ်လေဘာဒီကျွန်တော်တို့အတွေးခေါ်တွေမာယွင်းနေတယ်လေဒါတွေကိုကျွန်တော်တို့ကနေပြီးတော့စမ်းစစ်ကြည့်ရမယ်ဟုတ်လားဒီနေ့ပုံမှန်ကျွန်တော်တို့မနမိုးလေးအလုပ်သွားညနေအလုပ်ပြန်နေကျွန်တော်တို့သွားနေကြတာလုံနေကြတာကင်နေကြတာနှစ်ကာလကြာရှည်စွာနဲ့လုံကြကင်ကြတယ်လीနော်အဲ့တော့ကျွန်တော်တို့ဒီဘာမှတူတက်မှုမရှိလောက်ဘာဖြစ်လို့တူတက်မှုမရှိလာတာလဲဆိုတော့ကျွန်တော်တို့လုံနေတဲ့အလုပ်ကမှားနေလို့ဖြစ်တယ်အဲ့တော့ပုံမှန်အားဖြင့်ဆိုရင်ကျွန်တော်တို့ဒီစီးပွားရေးမှာအခုမိတ်ဆွေတို့ကိုဒါမိတ်ဆက်ပေးလိုက်တယ်မိတ်ဆွေတို့ရဲ့ app line တွေကဘယ်လိုမိတ်ဆက်ပေးလိုက်လဲလက်ရှိမိတ်ဆွေတို့ network အလုပ်နဲ့မိတ်ဆွေတို့အာချိတ်ဆက်မိအောင်ဒါမိတ်ဆက်ပေးလိုက်ဟုတ်လားနောက်အောင်လုံးနဲ့မိတ်ဆွေတို့ချိတ်ဆက်မိအောင်မိတ်ဆက်ပေးလိုက်တဲ့အခါမှာမိတ်ဆွေတို့ကဘလို့တွေးလဲငါဘလူထဲမှာဝင်နာထောင်နေအာရရင်အဲရရင်တော့လုံမယ်မရရင်တော့မလုံသူကဘာလုပ်လဲတော့မသိဘူးစိတ်ဝင်စားတယ်စသဖြင့်ကျွန်တော်တို့အမျိုးတွေးမျိုးစုံအဲစိတ်ထားမျိုးစုံဒါမျိုးနဲ့ကျွန်တော်တို့ဝင်ရောက်လေ့လာကြတာတွေရှိတယ်အဲ့တော့ကျွန်တော်တို့အဲ့လိုမျိုးဝင်ရောက်လေ့လာကြတဲ့သူတွေကဒီကုမ္ပဏီရဲ့ဒီကုမ္ပဏီအကြောင်းနားထောင်နေအခါမှာကုမ္ပဏီရဲ့ရေရှည်ခိုင်မာမှုတွေကိုလည်းသိလာတယ်ဟုတ်လားပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကုမ္ပဏီရဲ့ product ပစ္စည်းတွေအကြောင်းကိုလည်းသိလာတယ်အဲနောက်ပိုင်းမှာသူတို့ဝင်ငွေ plan အကြောင်းကိုလည်းရှင်းပြတယ်အဲ့ဒီအခါမှာကုမ္ပဏီအကြောင်းပစ္စည်းအကြောင်းတော့ပဲနားထောင်ရသေးတယ်တချို့တွေကဘာဖြစ်လဲအာငါ့ပစ္စည်းရောင်းခိုင်းမာလားမသိဘူးဆိုရှင်းပြကြဒီလိုမျိုးတွေလည်းရှိအဲ့တော့ကျွန်တော်တို့ဒီစီးပွားရေးမှာပစ္စည်းရောင်းရတာမဟုတ်ဘူးဗျကျွန်တော်တို့ပစ္စည်းလေးတွေကိုနေရာပြောင်းသုံးရင်းနဲ့စီးပွားရေးလုပ်လို့ရတယ်ကျွန်တော်တို့ network အလုပ်ကလေအခုဆိုရင်ပစ္စည်းလေးတွေပြောင်းသုံးရင်းနဲ့အဲကျွန်တော်တို့ဘယ်လိုမျိုးစီးပွားရေးလုပ်ကြလဲဘယ်လိုမျိုးလဲเนาะကျွန်တော်တို့ company မှာဆိုပစ္စည်းတွေအမျိုးအစားပေါင်းများစွာရှိတယ်ဒါလေသမားတွေဆိုရင်လေလေသမားတွေသူတို့ပစ္စည်းတွေမလုပ်ကြလဲပြောင်းသုံးကြတယ်အဲ့လိုပြောင်းသုံးရင်းနဲ့ပဲသူတို့စီးပွားရေးတွေလုပ်ပြီးတော့အောင်မြင်တဲ့လုပ်ငန်းရှင်တွေဖြစ်လာဟောဒါဆိုရင်ဟုတ်ပြီမိတ်ဆွေကျွန်တော်တို့ကဒီစီးပွားရေးမှာဘာဖြစ်လို့အဲ့လိုမျိုးပစ္စည်းပြောင်းသုံးရုံနဲ့ကျွန်တော်တို့ဝင်ငွေတွေရပြီးတော့ဘဝတွေအောင်မြင်တာလဲပစ္စည်းတွေကတော့ protect ပေါင်းကတော့မိတ်ဆွေတို့နားထောင်ကြည့်တာတွေ့မယ်အတိုင်းပဲတွေ့တဲ့အတိုင်းပဲမျိုးစားရာနဲ့ချီနော်ဟိုအရေးတွက်ရာကနန်းလောက်ရှိအဲ့တော့ကျွန်တော်တို့ဒီအနေနဲ့ဘာကြောင့်မလို့ဒီစီးပွားရေးမှာအဲ့လိုပစ္စည်းပြောင်းသုံးရုံနဲ့ကျွန်တော်တို့အောင်မြင်နိုင်တာလဲဘဝတွေပြောင်းလဲတာလဲဘာဖြစ်လို့ဝင်ငွေတွေရတာလဲဘာဖြစ်လို့နေစားအလုပ်တွေနားနိုင်ကြတာလဲသိချင်ကြလားသိချင်ကြမှာပဲအဲ့တော့သိကြတယ်ကျွန်တော်လဲကျွန်တော်စပြီးလေးလာတော့ကအဲ့လိုပြောတဲ့ခါမှာသိချင်တယ်ဗျဘာကြောင့်လဲဆိုတော့အကြောင်းရင်းကတော့ကျွန်တော်တို့ဘာကြောင့်လဲဆိုရင်ကျွန်တော်တို့ဒီစီးပွားရေးထဲဝင်လာတဲ့ခါမှာတကားပေါက်တစ်ခုကိုဖျက်ရတယ်အဲ့ဒီတကားပေါက်ကဘာလဲဆိုတော့ကျွန်တော်တို့အခုလိုမျိုး restack ဆိုတဲ့သင်တန်းကြီးပဲဖြစ်တယ်အခုဒီ group က restack လို့ခေါ်တယ်ကျွန်တော်တို့ဖုန်းนี่အရန်တုံးရတာလေးလာပြီဆိုဘာလုပ်လိုက်လဲ reset ချလိုက်တယ်ဟုတ်တယ်ဟုတ်လားreset ချပြီးတော့ကျွန်တော်တို့ကဘာဖြစ်လဲကျွန်တော်တို့အတိတ်ဖန်ပြန်လဲပြီးတော့စတယ် restack ကျွန်တော်တို့စတယ်အဲ့လိုစတင်ပြီးတော့ကျွန်တော်တို့တုံးတဲ့အခါမှာအုံပြွာတွက်လက်တယ်ပေါ်ပါတယ်အဲ့လိုမျိုးပဲကျွန်တော်တို့ကဒီစီးပွားရေးဒီအလုပ်ထဲမှာဝင်လာတဲ့အခါမှာဒီ restack လို့ကြီးရကျွန်တော်တို့ရဲ့ mindset ကျွန်တော်တို့ရဲ့အတွေးတွေကိုဘာဖြစ်လဲစေးချောပေးလိုက်တာဘယ်လိုစေးချောပေးပလိုက်လဲဆိုတော့ဒါကျွန်တော်တို့စေးချောတဲ့အခါမှာလဲကျွန်တော်တို့စေးချောခံမှုလို့တာပေါ့နော်အစေးချောမခံတဲ့သူကတော့ဒီတိုင်းပဲသွားတယ်နေစားပွားနဲ့ဒါပေမဲ့အစည်းအကြောခံတဲ့သူတွေကအဲ့လိုပစ္စည်းပြောင်းသုံးရင်းနဲ့စီးပွားရေးလုပ်ပြီးပြောင်းလဲလာကြတယ်။ဘာကြောင့်အဲ့လိုမျိုးပြောင်းလဲလာကြလဲဆိုတော့ကျွန်တော်တို့သူတို့ကဘဝကိုကောင်းကောင်းနားလည်သွားတယ်။ဘာနားလည်တာလဲဆိုတော့ time အချိန်ရဲ့သဘောတဘာဝတွေကိုကောင်းကောင်းနားလည်သွားတယ်။ဒီနေ့အားလုံးနားထောင်နေကြတဲ့သူတွေမိတ်ဆွေတို့သိကြမယ်။အချိန်24နာရီမိတ်ဆွေတို့ကျွန်တော်ကိုကိုဖြိုးကပို့ပြီးတော့ပိုင်လာ။မပိုင်ဘူး။အဲ့ကျွန်တော်ကနေစားလုပ်လို့ဒီစီးပွားရေးမှာအောင်မြင်နိုင်မှာမလားကျွန်တော်မှအချိန်မရှိဘူးနေစားလုပ်ပြီးကျွန်တော်ကဒီလိုအနေထားရောက်လာတာကျမကအိမ်ပေါ်လုပ်လို့ကျမကအဆင်ပြေပါမလားမသိဘူးအိမ်ပေါ်လုပ်ပြီးမဆူလိုက်ဝင်ဟုတ်လားကျွန်တော်တို့ diamond နေဖြစ်လာတာဟုတ်လားအ
အဲဒီတော့ကျွန်မကစင်ကာပူမှာမို့လို့ကျွန်မကမလေးမှာမို့လို့အဲနိုင်ငံတကာကလူတွေလုံနေတာအဲ့တော့အချိန်ရဲ့သဘောတဘာဝကိုနားလည်လာတယ်ဆိုတော့ဘာလဲဆိုတော့အိုးငါလည်းအချိန်24နာရီသူလည်းအချိန်24နာရီငါလုတ်တဲ့အလုတ်ကဟိုလီတာကြီးလည်းသူလည်းလုတ်ခဲ့ပါလားဒီလိုမျိုးတွေသိလားအဲ့ဒီခါမှာကျွန်တော်တို့ဘာကိုသိလာလဲဆိုတော့ပုံမှန်ဆိုရင်ကျွန်တော်တို့ကတတိယစီပွားရေးကိုလုတ်တယ်အားလက်တဲ့အချိန်မှာဘာလုတ်လဲဖုန်းနှိပ်တယ်ပြီးပြီဆိုလို့ရှိရင်အဲကျွန်တော်တို့အားလက်တဲ့အချိန်မှာဆိုလို့ရှိရင်ဖုန်းနှိပ်တယ်ပြီးပြီဆိုရင်ဘာလုတ်လဲကျွန်တော်တို့ကဒီတိုင်းပဲအေးအေးဆေးဆေးပဲနေကြတယ်အဲ့တော့ဒီစီးပွားရေးမှာလာတဲ့ခါမှာအဲ့လိုအချိန်ရဲ့သဘောတဘာဝကိုသိပြီးတဲ့အခါမှာဘာရဲ့သဘောတဘာဝကိုပါထပ်ပြီးတော့သိလာတယ်လဲဆိုရင်အကြောင်းအရင်ကကလေးကြတော့ဒီကျွန်တော်တို့ success ဆိုတဲ့ကျွန်တော်တို့ growing zone ဖြစ်တဲ့အောင်မြင်မှုရဲ့အကြောင်းလေးကိုပါကျွန်တော်တို့ထပ်မံပြီးသိလာတယ်ဟုတ်လားအော်ငါတို့ပုံမှန်ဆိုရင်ငါတို့နေစားဘောမှာလုတ်တယ်အားတဲ့အချိန်ငါတို့ဒီတိုင်းနေပါလားအဲ့ဒီတိုင်းအဲ့ခါမှာငါတို့အားတဲ့အချိန်မှာစီးပွားရေးလုပ်လို့ရပါလားဒါဆိုရင်ငါဝင်ငွေထပ်ပြီးတော့တိုးနိုင်ပါလားအချိန်လဲ24နာရီလဲဒီလိုသိလားအဲ့ဒီအသည့်လေးတွေကအင်တန်တန်မိုးရှိဟုတ်လားအဲ့ဒီအသည့်လေးတွေကတန်မိုးအင်တန်ရှိနော်အဲ့လိုတန်မိုးရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အဲ့ဒီနှစ်ခုကိုသိလာတဲ့အခါမှာမလုပ်ဘူးလူကစပြီးတော့ငွေပင်စိုက်တော့တာပဲအားတဲ့အချိန်မှာမလုပ်လေငွေပင်စိုက်တော့တာပဲငွေပင်စိုက်ကျင်ကြလားမိတ်ဆွေတို့ကျွန်တော်မေးမယ်ဟုတ်လားဒီနေ့ကျွန်တော်တို့ဘာဖြစ်လဲရောဘာပင်စိုက်လိုက်မယ်စိုက်ပြီးရင်အတီးတီးအဲကျွန်တော်တို့အပြုစုမယ်ယူရမယ်ပြုထောင်မယ်ရောဘာပင်ဘာဖြစ်လဲကြီးထွားလိုက်ရင်ရောဘာစည်းချစ်မယ်အိုးထိုင်စားယုံမယ်အဲ့ဒါလိုပဲငွေဆိုတာကလည်းကျွန်တော်တို့ passive income ရဖို့ဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့အချိန်ပေးရမယ်တိဆောက်ရမယ်အဲ့လိုမတိဆောက်ဘဲနဲ့မရဘူးဗျအဲ့လိုတိဆောက်ဖို့အတွက်ကျွန်တော်တို့မှာကဘာဖြစ်လဲအချိန်လိုတယ်အဲ့လိုအချိန်လိုတယ်ဆိုတော့အပြင်ကမှစီးပွားရေးငွေပင်စိုက်တာဖြစ်တဲ့အတွက်ငွေကြေးအရင်းနှီးဆိုတာလိုတယ်အဲ့ခါမှာတခြားစီးပွားရေးတွေကြည့်ငွေကြေးအရင်းနှီး immediate လိုတယ်ဒီစီးပွားရေးမှာအဲ့လောက်ပမာဏမများဘူးအဲ့ပြီးတဲ့ခါကျတော့ကျွန်တော်ဒီစီးပွားရေးမှာငွေပင်စိုက်မယ်ဆိုတဲ့အခါမှာကျွန်တော်တို့အချိန်ပေးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့က24နာရီပေးမယ်ဆိုရင်လည်းအဆင်မပြေပြန်တဲ့အခါကျတော့အားတဲ့အချိန်ဟုတ်လားကိုယ်မှလုပ်ငန်းကျွန်တော်တို့နေစားလုပ်တယ် time freedom ဆိုရရှိတယ်ကိုယ့်ရဲ့လွတ်လပ်ခွင့်ကိုယ့်ရဲ့ personal time ဆိုရရှိတယ်ဟုတ်လားအဲ့တော့ကျွန်တော်တို့ရဲ့ကိုယ်ပိုင်အချိန်ဆိုရရှိတယ်အဲ့ဒီအချိန်မှာဘာဖြစ်လဲကျွန်တော်တို့ကဘာလုပ်လဲငွေပင်ကိုစိုက်တယ်ဟုတ်လားအဲ့လိုမျိုးအတွေ့အကြုံတွေသူတို့ရလာတယ်အဲ့ဒီကမှာဘာလုပ်လဲဆိုတော့ငွေပင်ကိုစစိုက်ကြပါလေရောဗျာငွေပင်ကိုစစိုက်ပြီးစစိုက်ပြီးဆိုတော့စစိုက်ပြီးဆိုတော့ဘာဖြစ်လဲကျွန်တော်တို့စစိုက်ပြီးဆိုတဲ့အခါမှာကျွန်တော်တို့တလန်းချင်းစီတက်ကြတာပေါ့ဟုတ်လားစဆိုင်ပြီဆိုတလန်းချင်းစီတက်ကအဲ့လိုတလန်းချင်းစီတက်တဲ့အခါမှာကျွန်တော်တို့ဘာဖြစ်လဲတလန်းချင်းစီတက်တဲ့အခါမှာကျွန်တော်တို့ဆက်ဆက်မောကလီဒါခေါင်းဆောင်တွေကဘာလုပ်ပြီးလဲဆိုတော့မသိမတက်နားမလဲတာတွေကိုအဲ့လိုမျိုးလက်တွဲခေါ်ပြီးပါတယ်ကျွန်တော်နဲ့လက်တွဲခဲ့တဲ့သူတွေဖုန်းမနှိပ်တက်ဘူးအဂျီမေးဖွင့်မတက်ဘူးဖေဘောဖွင့်မတက်ဘူးကျွန်တော်တင်ပေးခဲ့ပါတယ်ကျွန်တော်နဲ့အဲလက်တွဲခဲ့တဲ့သူတွေနော်ဟိုကျွန်တော်တို့စကားပြောမရဘူးဖုန်းပြောမရဘူးကျွန်တော်တင်ပေးခဲ့ပါတယ်လက်တွဲခေါ်ပေးခဲ့ပါတယ်ဟုတ်လားအချိန်အတိုင်းတာတစ်ခုတည်းနှစ်နှစ်တန်တီးသုံးနှစ်တန်တီးလက်တွဲခေါ်ပေးခဲ့ပါတယ်ခေါင်းဆောင်သူကိုယ်တိုင်လုံနိုင်တဲ့အထီးပေါ်လीနော်အဲဟုတ်ပြီအဲ့လိုလက်တွဲခေါ်ပေးတဲ့ခေါင်းဆောင်နေနဲ့ contact ရရှိတယ်အဲ့ဒီခါမှာသူ့ရဲ့အတွေ့ခေါ်တွေကထမြင်လာအရင်တုန်းကကျွန်တော်တို့ကဘလို့တွေးလဲဆိုတော့သူ့ရဲ့အတွေးကအိမ်မက်တွေကဈေးကြီးတယ်လို့တွေးတာဒါပေမဲ့ဘာဖြစ်လို့ဈေးကြီးတယ်လို့ तू တွေးခဲ့လဲဆိုတော့ तू ကနေစားဘဝမှာလောက်တုန်းကသူ့ရဲ့လမ်းတွေကများနေတာဘလို့လမ်းများနေတာလဲဆိုတော့ငါကွန်ပျူတာဆိုင်မဲ့ထောင်ရနုံနုံကုတ္တိုဆိုင်မဲ့ထောင်ရနုံနုံငါအိမ်ဆိုင်လေးပဲဖွင့်ရနုံနုံအဲ့လိုလမ်းများနေဒီစည်းဘဝရေလောက်တဲ့အခါမှာအိုးငါအပ္ပစံအများကြီးဖန်တီးလို့ရတာပဲငါအရေးချင်းအများကြီးဖန်တီးလို့ရတာပဲငါမသိရင်တင်လို့ရတာပဲငါအခုစတင်နေပြီတလန်းစီငါစရမယ်ဟုတ်ပြီပစ္စည်းလေးပြောင်းသုံးရင်းနဲ့ငါစီးပွားရေးလောက်ကြတယ်ပြောတယ်အဲ့တော့လုံမယ်ကွာဆိုပြီးတော့စပြီးတော့လုံတယ်လုံတဲ့အခါမှာမဖြစ်လဲဆိုတော့ကျွန်တော်တို့ဒီအရာလေးတွေကခံတာပေါ့ပါခံလဲဆိုတော့နည်းနည်းစိတ်ဖိစီးမှုလေးတွေရှိတယ်။အဲနည်းနည်းကျွန်တော်တို့အဲလုပ်ငန်းပိုင်းဆိုင်ရာပေါ့နော်ကျွန်တော်တို့အလုပ်ဆိုတဲ့သဘောတဘာဝကွာမလုပ်တတ်တဲ့အလုပ်ကိုစလုပ်တဲ့အခါမှာဘာဖြစ်လဲ။ဟိုစိတ်ဖိစီးတယ်ဆိုတာကအတွေးပေါ့နော်။တကယ်တမ်းကျတော့မလုပ်တတ်တဲ့အရာကိုစလုပ်တဲ့အခါမှာစိတ်ကအဲ့လိုမျိုးအရာတွေဖြစ်တယ်။
ဖြစ်တဲ့အခါမှာခေါင်းဆောင်ကြီးကလက်တွဲခေါ်ပြီးတယ်တင်ပြီးတယ်အဲ့တော့အဲ့ဒီခါမှာဘာဖြစ်လဲအောင်မြင်နိုင်ကြတယ်ဘာဖြစ်လို့အောင်မြင်နိုင်ကြလဲဒီစည်းဝိုင်းမှာဘာဖြစ်လို့အောင်မြင်နိုင်ကြလဲဆိုရင်တော့ဒီစည်းဝိုင်းကဒီလိုမျိုးဖြစ်တယ်ပုံလေးကိုကြည့်နော်လူလေးကချင်းလို့အဖေါ်အစင်းနဲ့လောက်ရတာဖြစ်တဲ့အတွက်ဟောပထမဆုံးမှာဟောရှေ့လူက6ထဲကြာတော့မယ်ဒါပေမဲ့အနောက်လူကထန်းထားပြီးတယ်ဟောဆက်သွားတယ်ခလေလူကကြာတော့မယ်ဟောအရှိနဲ့အနောက်ကထန်းထားပြီးတယ်ဟောနောက်ပိုင်းဆုံးဆက်သွားတယ်နောက်ဆုံးလူက6ထဲကြာတော့မယ်ရှေ့လူကဖိထားပြီးတော့အရှိဟူရောက်တယ်ဟောဒီလိုမျိုးကျွန်တော်တို့အဲ့လိုမျိုးသွားတာဖြစ်တဲ့အတွက်လူတိုင်းအောင်မြင်နိုင်တယ်ဒါဆိုရင်ဒီနေ့နားထောင်နေတဲ့လူတစ်ကလေးတွေနားလည်နိုင်မလားဒီစီပွားမှာမိတ်ဆွေတို့လောက်ဘာဖြစ်လို့အောင်မြင်နိုင်နေပြောတာလဲအကြောင်းရင်းက10 watt လို့ခေါ်တဲ့အဖွဲအစည်းနဲ့လောက်ရတဲ့အထွက်ကြောင့်လူကျွန်တော်တို့မြန်မာနိုင်ငံသားတွေကဒီ10 watt ဆိုတဲ့အဖွဲအစည်းနဲ့လောက်ရတဲ့အပိုင်းမှာတချို့တဝက်ကတော်တော်အားနေတယ်။ဘာအားနေလဲဆိုတော့ဟိုကျွန်တော်တို့မနာလူမှုတွေတုံးနဲ့တူဦးပေါ့နော်။ဟိုကျွန်တော်တို့မနာလူမှုတွေမှာကုတူဆိုတာကိုဘယ်လိုထင်လဲဆိုတော့ဟိုဘယ်လိုပြောမလဲ။ဖျားအလကံဥပုံနေလာလို့ရှိရင်အလူငွေထဲ့တယ်။အဲပြီးရင်ဖျားအကြောင်းကနေမှသွားပြီးတော့အတိန်စီရဲ့အကြောင်းစီရက်တွေလှုပ်တယ်။ဒါပဲသူတို့ထင်တာ။တကယ်တမ်းကျတော့ဘုရားကိုယ်တိုင်လည်းဟောခဲ့ပြီးသားပညာဒါနကအင်မတန်မှဘာဖြစ်လဲဟိုကျွန်တော်တို့ကုသိုလ်ထူးတယ်တဲ့အဲ့တော့ဒီစီးပွားရေးမှာအဲ့လိုမျိုးကျွန်တော်တို့ကဘာဖြစ်လဲပညာဒါနလောက်တာပဲအခုကျွန်တော်တို့အခုလိုမျိုးသိထားတယ်တတ်ထားတယ်ဒီပညာဒါနကိုဘာလောက်တာလဲမိတ်ဆွေတို့ကိုပြန်ပြီးတော့မျှဝေဟုတ်တယ်ဟုတ်လားအဲ့တော့အင်မတန်ထူးကဲပါအဲ့တော့စီးပွားရေးလောက်တယ်ဆိုတာဘာလဲဆိုရင်တော့နေ့စဉ်ကုသိုလ်ရမယ့်အလုပ်တွေကိုလုပ်နေတယ်လို့ပဲသတ်မှတ်ပါအဲ့ဒါဆိုရင်ပို့ပြီးတော့အလုပ်လုပ်ကြတာတွင်ကျပါတယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီစီးပွားရေးမှာအဲ့လိုမျိုးလုပ်တဲ့အခါမှာခုနကပြောသလိုစိတ်ဖြည့်စီမှုတွေရှိတယ်အဲ့ခါမှာတို့ကတော်ပြီမလုပ်တော့ဘူးဒါပေမဲ့ခေါင်းဆောင်ကလာပြောပြပေးတယ်ငါလုံနိုင်မယ်မထင်ဘူးလို့တွေးတယ်ဒါပေမဲ့ခေါင်းဆောင်ကလာထပ်ပြောပြတယ်ပြောပြတဲ့ခါကျတော့ငါလုံကြည့်မကွာလုံရအောင်လုံမယ်ကွာဆိုတဲ့စိတ်ကလေးနဲ့လုံတယ်ပြီးတော့ဆန်းလုံကြည့်အဲ့လိုနဲ့ပဲနောက်ပိတ်ဆုံးလုံနိုင်သွားခဲ့တာကျွန်တော်လဲစားလုံတုံးကတရားရခိုင်နှုံးတော့ကျွန်တော်ကိုကျွန်တော်လုံနိုင်မယ်လို့ 100% မယုံကြည်ဘူးဒါပေမဲ့အဲ့လိုပဲကိုယ့်ကိုလက်တွဲခေါ်ပြီးတဲ့သူတွေဆိုတာရှိတယ်ပေါ့နော်ကျွန်တော်တို့ကလုံလုံတဲ့အခါမှာပဲဖြစ်ပါစီဘယ်နေရာဘယ်တီတာမှာပဲဖြစ်နေပါစီဟုတ်တာလားကျွန်တော်တို့အရန်အရေးကြီးတာကပါလေကျွန်တော်တို့ကလျာဏမိတ်တာလို့ခေါ်တယ်ကျွန်တော်တို့ရဲ့အပေါင်းအသင်းမိတ်ဆွေကအင်မတန်အရေးကြီးတယ်ကျွန်တော်တို့ကဘိန်းသမားနဲ့ပေါင်းရင်ဘိန်းသမားဖြစ်မှာပဲစေသမားနဲ့ပေါင်းရင်စေသမားဖြစ်မှာပဲအဲစီးပွားရေးသမားနဲ့ပေါင်းရင်စီးပွားရေးသမားဖြစ်မှာပဲအဲ့ခါမှာကျွန်တော်စီးပွားရေးသမားတွေနဲ့ပေါင်းခဲ့တဲ့ခါမှာကျွန်တော်ဒါပထမဦးဆုံးဘရောင်းဖြစ်တော့မှာပုံလေးပေါ့နော်ပထမဦးဆုံးကျွန်တော်ဘရောင်းဖြစ်တော့မှာပုံကျွန်တော်တို့ပညာရေးသင်တယ်ဟုတ်လားဖွဲ့စည်းတည်နဲ့တင်းနေတာဘရောင်းဖြစ်ခဲ့တယ်ဗောနော်ဘရောင်းကနေထက်စင်ကျွန်တော် silver gold platinum silver gold platinum play စသဖြင့်ကျွန်တော်တို့တက်လာခဲ့တာဖြစ်တယ်အဲ့တော့အဲ့လိုမျိုးရရှိခဲ့တာအဲ့တော့အဲ့ဒီလိုမျိုးရရှိအောင်စူးစမ်းတဲ့အခါမှာအခက်ခဲဆိုတာရှိလားရှိတယ်ဒါပေမဲ့ဘယ်စိတ်နဲ့ရင်ဆိုင်လဲဟာဒီစိတ်နဲ့ရင်ဆိုင်လဲကိုယ့်ရဲ့ကလေးကိုယ့်ရဲ့မိဘကိုယ့်ရဲ့ဆွေမျိုးသားချင်းကိုယ့်ရဲ့မိသားစုကိုလာတဲ့ကံကြမာရီဒံကနေပြီးတော့မလုပ်လေကိုကတတိုင်းပမာပဲကာထားတာအဲ့လိုကာထားနိုင်ဖို့လိုတယ်ဗျမိတ်ဆွေတို့အဲ့လိုကာခြင်းနဲ့စိတ်ကောရှိလားဟုတ်လားအဲ့လိုကာခြင်းနဲ့စိတ်ရှိလားကိုမိသားစုကိုကိုကာကွယ်မယ်ကိုမိသားစုကိုကိုအဲတကယ်ကိုမှသူတို့အတွက်ကျွန်တော်လှုပ်ပေးမယ်ဆိုတဲ့စိတ်မျိုးရှိလားရှင်းပါလေကျွန်တော်တို့ကြိုးစားတဲ့အခါမှာပို့ပြီးတော့အဆင်ပြေပါဟုတ်လားအဲ့တော့ဒီစီးပွားရေးမှာခုနကပြောတယ်ကျွန်တော်တို့ဘာဖြစ်လဲ။ဟောကျွန်တော်တို့တွေကပုံပစ္စည်းတွေကိုအဲပုံမှန်မွေးကလေးကနေဝယ်သုံးတာဗျာအခုချိန်ကြီးအတက်ရွယ်ပမာဏနဲ့ခုကကိုချိန်ကြီးဟုတ်တယ်ဟုတ်လားစဉ်းစားကြည့်လူပဲအုံနောက်ရှိတာပဲဟာအသိဉာဏ်ရှိတာပဲဟာသူများပြောတိုင်းယုံအောင်လဲကျွန်တော်ပြောတိုင်းယုံအောင်လဲမိတ်ဆွေတို့ကလေးတွေမှာမဟုတ်တာမိတ်ဆွေတို့အုံနောက်နဲ့မိတ်ဆွေစဉ်းစားကြည့်လေဥပမာကျွန်တော်တို့ကိုကိတ်သွားတိုက်စီတိုက်တယ်အဲ့ဒီကိုကိတ်ကုမ္ပဏီကဘယ်မှာလဲမိတ်ဆွေတို့သိလားဘယ်နေရာမှာလဲသိလားခင်ဗျသိကြလားမသိဘူးအဲ့ဒီခိုးခိုက်ကုမ္ပဏီကရောဘယ်တီတာမှာလဲဘာဒစိတ်တွေရတာလဲဒစိတ်တွေကဘာတွေဘာတွေအသုံးဝင်တာလဲဘာတွေကိုထောက်ခံချက်ပေးထားတာလဲသိလားမသိဘူးဒါပေမဲ့ကျွန်တော်တို့ဒီစီးပွားရေးကုမ္ပဏီကဘယ်မှာရှိလဲဟုတ်လားဘန်ကောက်ဘယ်နေရာမှာရှိလဲပြီးပြီဆိုပစ္စည်းတွေကဟာလို့အမှတ်တစိတ်တွေရထားတယ်ကဲ GMB เนาะကျွန်တော်တို့ good ထားပါတော့ GMB အတူကောက်ပဲအဲ့တော့ကျွန်တော်တို့ဒီအနေနဲ့ဒီဒစိတ်ကဘာလဲအည်သွေးကြတာနဲ့တရားစွဲခံရတယ်ဆိုင်အောင်ပိတ်သိမ်းခံရတဲ့အထိအေးအေးယူခံရလို့
ခံရနိုင်တဲ့အထိကိုကျွန်တော်တို့ဟိုဒါကျွန်တော်တို့ဘာဖြစ်လဲဒီစက်ရုံတွေရဲ့ထုတ်ကုန်တွေကအရင်သွေးလုံးဝအကြမခံဘူးအဲ့လိုအကြမခံမဲ့ဥပဒေဆိုင်ရာအရာထိန်းချုပ်ထားပေးတာအဲ့လိုတစိုက်တည်းစစမောကထုတ်တဲ့ပစ္စည်းတွေမှာရပြီးသားဟာလားအစ္စလမ်ဘာသာဝင်လူမျိုးဘာသာမရွေးတုံးဆွဲလို့ရပြီးသားနော်အဲ့တော့နောက်ထပ်ကျွန်တော်တို့ဘာဖြစ်လဲဘေးဥပါမဖြစ်စေတဲ့မှတ်တစိုက်တည်းကိုပြီးရင်ကျွန်တော်တို့ IFA လို့ခေါ်တဲ့အပြည်ပြည်ဆိုင်ရာယင်းနှိမ့်ညှောက်မှုထုတ်ကုန်ပစ္စည်းအရေးအသွေးအာမခံတဲ့အဖွဲ့ကြီးကထောက်ခံချက်တွေရောရပြီးသားကုမ္ပဏီလဲပဲနေရာမှာဖွင့်လဲသိတယ်ဒါဆိုရင်မိတ်ဆွေတို့မသိတဲ့ကုမ္ပဏီမှာမသိတဲ့ပစ္စည်းတွေကိုတုံးဆွဲရင်းအောင်မှမိတ်ဆွေတို့တုံးဆွဲခဲ့ကြတာကျွန်တော်တို့အခုကုမ္ပဏီဘက်မှလည်းသိတယ်ထုတ်ကုန်ဘက်မှလည်းသိတယ်ထုတ်ကုန်ဘာပစ္စည်းအမှတ်တစိုက်တွေရထားလဲလည်းသိတယ်ဟောပြီးတော့လောက်ပြီးတုံးနေတဲ့သူတွေဆိုရင်လည်းအခုလိုရာနေချီထောင်နေချီရှိတယ်ဒီ group တွေအကုန်လုံးကျွန်တော်ပြပြလို့ရ29 group ရှိတယ်ဒီလိုမျိုး group တွေอ่ะအဲ့တော့အဲ့လိုမျိုးအရာတွေလည်းသိတယ်ဒါဆိုရင်ကျွန်တော်တို့ပြီးရင်စီးပွားရေးလည်းလုပ်လို့ရတယ်။ကဲစီးပွားရေးလည်းလုပ်လို့ရတယ်။ဒါဆိုရင်မိတ်ဆွေတို့ဘယ်မှာသုံးပါလဲ။ choice ရွေးချယ်မိတ်ဆွေပေါ်မှာမူတည်တယ်။ကျွန်တော်ကတော့စီးပွားရေးလုပ်လို့ရတဲ့နေရာမှာပြောင်းပြီးတော့နေရာတော့ဟိုပြောင်းပြီးတော့တုံဆွဲမှာပေါ့ဗျာ။အဲမိုက်ခေါ်လေးဖွင့်ပြီးလုပ်ငန်းကြောင်းမေးချင်တဲ့သူတွေတချို့ရှိနေလားမသိဘူးနော်။အဲ့ဒီခါမှာကျွန်တော်ပြောချင်တယ်ခုနကဝင်ငွေပလန်ကြောင်းပြောပြပြီးသားမိတ်ဆွေအာရုံစိုက်ပြီးနားထောင်မိတ်ဆွေတံပိုးမထားဘဲနဲ့အခုကျမှဝင်လာပြီးတော့အားပေးစကားစီးပွားရေးအတွေးခေါ်ကြောင်းပြောနေတဲ့အခါမှာတဝက်တစ်ပြက်နဲ့ဟိုမိုက်ကလေးဖွင့်ပြီးမေးချင်ရတယ်လို့လို့ဥစ္စာဖြစ်ချင်တယ်လို့လို့ဆိုရင်တော့မိတ်ဆွေဘာမှနားလဲမှာမဟုတ်ဘူး။တိလဲတိမှာမဟုတ်ဘူး။တိလဲတိနိုင်မှာမဟုတ်ဘူး။တိလဲတိနိုင်တဲ့အရေးချင်းလည်းရှိမှာမဟုတ်ဘူး။ဘာကြောင့်လဲမိတ်ဆွေတံပိုးမှမထားတာ။တံပိုးတိမှာတံပိုးရှိတာနော်။ဒါလေးခုနကကျွန်တော်ပြောချင်တယ်။အဲ့တော့ကျွန်တော်တို့ဘာနဲ့တူလဲဆိုတော့ခုနကနောက်မှဝင်လာတဲ့သူတွေဟာလို့ကျွန်တော်တို့ဒီလူတွေနဲ့တူတယ်လေးတောင်တုံးနေနဲ့လှိမ့်ပါလေအလုတ်ကြောင်းနားထောင်နေတယ်တဲ့ဂရုတွေရောက်လာတယ်။ဟောမိတ်ဆက်ပြေးတဲ့သူကလည်းအလုတ်ကြောင်းနားထောင်ဖို့ဂရုတွေတွင်ပြေးတယ်။ဒါပေမဲ့အလုတ်ကြောင်းရှင်းပြဝင်မလာဘူး။အားပေးစကားတော့ဒီစီးပွားရေးတွဲခေါ်ပြောရင်ဝင်လာတယ်။သူကပါလေဆိုတော့နှစ်ရက်ကြာတယ်မနားလေ။သုံးရက်ကြာတယ်မနားလေ။ဘာကြောင့်လဲ။သူလုံနေတာမှားနေတာဟုတ်လုပ်ငန်းကြောင်းပြောပြတယ်နားမနားမထောင်ဘူး။ထိုနည်းတူပဲနေစားလုပ်နေတယ်ပြီးတော့ကျွန်တော်တို့လုပ်ငန်းတွေရွေးချယ်မှုမှားယွင်းနေတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဘာနဲ့တူလဲအဲ့လိုမျိုးနဲ့တူနေတာပဲအဲ့တော့အဲ့ဒီ4,000အတုံးကိုဘာဖြစ်လဲဓာလီတလက်နဲ့အလုံးလေးဖြစ်အောင်သိတာဟုတ်လားဓာလီဆိုင်ကြတာဓာလီတလက်နဲ့အလုံးလေးဖြစ်အောင်ကျွန်တော်တို့ဘေးတွေတောင်ကျွန်းတွေကိုချစ်လိုက်အဲ့လိုချစ်လိုက်လှိမ့်လို့ရပါမယ်လှိမ့်လို့ရပါရင်ကျွန်တော်တို့ရှေ့ကိုမြင်မြန်ဆန်းဆန်းသွားနိုင်မယ်ထိုနည်းတူပဲမိတ်ဆွေတွေးနေတဲ့ဒီလူကြီးဘာတွေလာပြောနေမှမသိဘူးဒီလူပုံစံကြည့်ရတာအဆင်မပြေပါဘူးအဲ့လို negative အတွေးပြင်ဒီလူပြောဒီလူတွေကစီမားရေးပြကောပြောဘာတွေပြောပြောမှမသိပါဘူးစသဖြင့်အတွေးပြင်ငါလုံးရင်အဆင်ပြေပါမလားစသဖြင့် minus အတွေးနော်အဆင်မပြေနိုင်ဘူးဆိုတဲ့အတွေးဟော positive energy မဖြစ်စေတဲ့ negative တွေကိုပဲမိတ်ဆွေဘာလုပ်ရမလဲအဲ့ဒီဓာလေးနဲ့မိတ်ဆွေအဲ့ဒီတောင်ညုံလေးတွေခွာချလိုက်အဲ့ဒါဆိုမိတ်ဆွေလှိမ့်လို့ရပြီရှေ့ကိုဆက်သွားလို့ရပြီသဘောပေါက်လားမသိဘူးโอเคအဲ့တော့ဘာနဲ့တူကျွန်တော်တို့ကလူတွေအများစုကဟောတယ်လို့တူတယ်။ဘာဖြစ်လဲကိုယ့်ရဲ့မိသားစုကဟိုးကျွင်းထဲမှာကိုကအပေါ်မှာသူ့ကိုကတင်းနေတယ်။အဲ့ခါမှာကိုမှလှေကရှိတယ်။လှေကချမပေးဘူးလက်နဲ့လှမ်းနေတယ်။အဲ့လိုမျိုးအတုံးပြုတ်မှုမှားနေတာနဲ့တူတယ်။ဘာဖြစ်လို့လဲအเจ้าရင်ကဘာဖြစ်လို့လဲအเจ้าရင်ကအချောင်းရင်ကဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ကကျွန်တော်တို့လိုချင်တာတသိန်းလုံနေတဲ့အလုပ်လိုချင်တာတစ်လောက်ဘတ်တစ်တောင်း2,000 3,000ကိုလုံနေတဲ့အလုပ်ကကိုဘတ်တစ်တောင်း2,000 3,000မပေးနိုင်တဲ့အလုပ်ဘယ်လိုတွေ့ရမလဲစဉ်းစားလေဟုတ်တယ်လားဗာနဲ့တူလဲဆိုတော့ဥပမာဗျာနေစားလုပ်လုပ်တယ်တရက်ကို7နာရီလုပ်တယ်300ပေးတယ်ဒါဆိုရင်7နာရီကို300ဆိုလို့ရှိရင်8324ဒါဆိုရင်900ရဖို့အတွက်24နာရီလောက်ရမယ်။ကဲ OD ပါပါညာပြီးတယ်ဗျာ။ပတ်စံမပူပေးဘူးမယ်။1500ရမယ်။မိတ်ဆွေ24နာရီမိတ်ဆွေလောက်ရမယ်။နေစားလို့အလုံးမျိုးကလုံးမလား။လုံးနိုင်မလား။အချိန်ရောရှိမလား။အဲ့ချိန်ရောရှိမလား။မရှိဘူးလေ။ဒါဆိုဘယ်လိုလုပ်မလဲ။မိတ်ဆွေလုတ်တယ်ဒီအလုတ်ကပေးနိုင်တဲ့ပေးနိုင်စွမ်းအားဆိုတာရှိတယ်။အဲ့ဒီစွမ်းအားအတိုင်းမိတ်ဆွေရမှာ။အဲ့တော့မိတ်ဆွေဘယ်လိုစဉ်းစားလဲ။ဟုတ်လား။ဒါကိုမိတ်ဆွေစဉ်းစားတဲ့အခါမှာမိတ်ဆွေအပေါ်မှာမူတည်တယ်။အဲ့တော့ကျွန်တော်တို့ဘာဖြစ်လဲ။လူတွေကဒီစီးပွားရေးလုပ်တဲ့အခါမှာဘလို့ထင်လဲဟာဒီစီးပွားရေးလုပ်တဲ့အခါမှာလူတချို့ကလေ
အပေါ်ကလူကခွာကြောတာနင်းတာဟောသူတို့ကအရင်ဝင်တာရမှာပေါ့သူတို့ကဘယ်လိုပဲချမ်းသာစသဖြင့်တွေးကြတာအဲ့ဒီမှာကြည့်မြင်းနှကောင်အဲ့မြင်းနှကောင်လေချိုးချီကြလာဘာဖြစ်လဲဟောဒီဘက်ပြင်းနေတော့အစာစားမရရုံးကန်နေတာလေတင်းတက်ကဲမြက်မြက်တင်းတင်းမြက်မြက်ပူပေါင်းဆောင်ရွက်မယ်ဆိုရင်ဘာဖြစ်လဲပူပေါင်းဆောင်ရွက်မယ်ဆိုရင်အစာကိုကောင်းမွန်စွာစားရမှာထိုနည်းတူမျိုးပဲကျွန်တော်တို့ကအခုလက်ရှိနောက်ဝရဲမှာကိုယ့်ရဲ့ဖွဲ့စည်းတွေနဲ့တင်းတင်းမြက်မြက်လုပ်ဖို့လို့အခုလက်ရှိကျွန်တော်တို့လေ့လာနေတဲ့သူတွေကိုလက်တွဲခေါ်တဲ့ဖွဲ့စည်းတွေနဲ့တင်းတင်းမြက်မြက်လက်တွဲပြီးတော့လုပ်မယ်ဆိုရင်မျက်စားရမှာပဲမျက်စားရမှာပဲဆိုတာတမျိုးမထင်နဲ့နော်ဒီပုံလေးရဲ့ဥပမာအတိုင်းပြောတာတချို့တွေကတမျိုးတမျိုးရိုးရိုးအောင်ပဲပုံလေးရဲ့ဥပမာကိုပဲပြောတာအဲ့လိုမျိုးဖြစ်သွားမယ်ဒါပေမဲ့ကျွန်တော်တို့ကဘာဖြစ်လဲဆိုရင်တော့ဘာမှမဖြစ်ဘူးအမမဖြစ်ဘူး normal ပဲဒီစီပွားရေးမိတ်ဆွေမမိတ်ဆွေလာမလေးလာကလေးကဒီကလူကဒီတိုင်းပဲဒီတိုင်းရှင်းပြနေဒီတိုင်းလုံနေပါမိတ်ဆွေထွက်သွားတော့ဒီကလူကဘာဖြစ်သွားမှာလဲဟုတ်ဘူးဟုတ်တယ်ဟုတ်လားအဲ့တော့ဒီစီပွားရေးမှာကလွယ်လွယ်လေးစူးစမ်းဖို့အတွက်လှုပ်ဖို့အတွက်ကလွယ်လွယ်လေးဘာလောက်ကမှလဲမိတ်ဆွေကမေးတယ်ဟုတ်လားဘာလောက်ကမှလဲမိတ်ဆွေကမေးတယ်ကဲဒီစီးပွားရေးမှာစူးစမ်းဖို့ဆိုလွယ်တယ်ဗျာဒီမှာပုံလေးကိုကြည့်ဘယ်တယောက်ညာတယောက်ကိုခွင်လန်းပေးလိုက်ပြင်ပစ္စည်းလေးတွေသူတို့လဲဝယ်သုံးမယ်ကိုလဲဝယ်သုံးမယ်ကိုလိုမျိုးသုံးတဲ့သူတွေကိုလဲမျှဝင်မယ်ဘယ်ဘက်မှာပြီပြီတပေါင်းခွဲညာဘက်မှာပြီပြီတပေါင်းပြည်လာရင် brown ဖြစ်ပြီအဲ့ဒါဆိုရင်တလောက်ဟု6000ကနေဥပမာ9000ဘက်ကနေပြီးတော့ဥပမာ8000ဘက်လောက်ကြာရမယ်မိတ်ဆွေမိတ်ဆွေစူးစမ်းမယ်ဆိုရင် PV ဆိုတာအဲ့ဒီပစ္စည်းလေးတွေပြောင်းသုံးပြီးတော့ PV ပြည့်အောင်ပေါ့နော်လွယ်လွယ်လေးဟုတ်ကြတော့အခွင့်အလမ်းပေးလို့ရပါမှာ Facebook account တကောက်9000ဆန်တယ်လူရောက်9000ဆန်တယ်လွယ်လွယ်လေးခွင့်အလမ်းပေးကြည့်မိတ်ဆွေတို့ဘယ်ကလာလဲ Facebook ကလာကျွန်တော်လည်း Facebook ကလာတာပဲနောက်ဒီလူတွေကရောဘယ်ကလာလဲဟုတ်လား Facebook ကနေလာကြတာပဲ Facebook ကနေလာကြတာပဲသူကနေသူ PP ပြည့်မြအောင်ကျွန်တော်တို့ကစူးစမ်းလိုက်မယ်ဆိုဒီစီးပွားရေးလွယ်လောက်ကတာအဲ့တော့အဲ့လိုလွယ်တယ်ပြောတယ်လွယ်တယ်ဆိုတာကဘာလို့လွယ်တာကျွန်တော်တို့ကလောက်တက်သွားပြီကျွန်တော်တို့ကလောက်ခဲ့ပြီးပြီလေမလောက်ရသေးတဲ့သူမလောက်ဖူးသေးတဲ့သူအတွက်ကမခက်ခဲနိုင်ဘူးလားမခက်ခဲနိုင်ဘူးလားငါပြောသီးတောင်မှအခွန်ခွာစားတာဘာဖြစ်လဲကိုယ့်ရဲ့မြင်စရာတင်စရာကြားစရာမရှိရင်ဘာဖြစ်လဲလုပ်ငန်းတစ်ခုဆိုတာခတ်နေတော့မယ်အဲ့တော့ကျွန်တော်တို့ကဘာဖြစ်လဲဒီလိုလွယ်ကူဖို့အတွက်ကျွန်တော်တို့ကိုလက်တွဲခေါ်ပေးတဲ့ဤပြစရာတွေနဲ့ကျွန်တော်တို့ကလက်တွဲပူပေါင်းမှုလုပ်တယ်လောက်ကင်မှုလုပ်တယ်လုပ်ပြီးရင်ကျွန်တော်တို့ဘာဖြစ်မလဲသူတို့ပြောတဲ့အတိုင်းလည်းလိုက်ကြိုးစားဖို့လုပ်တယ်မကြိုးစားဘဲနဲ့တော့ဘယ်အလုပ်ကရမလဲဘယ်အလုပ်ကရနိုင်မလဲမရနိုင်ဘူးဟုတ်လားအကျိုးစားပဲနဲ့ရနိုင်မှာမရနိုင်ဘူးကျွန်တော်တို့လည်းထုံနီးတူမျိုးပဲကျွန်တော်တို့တင်ခဲ့ရတယ်ကျွန်တော်တို့တင်ခဲ့ရတယ်မတင်မဲနဲ့ဒီတိုင်းပဲဘုံပိုင်းဆိုပြီးတော့ကျွန်တော်တို့ဖြစ်လာတာမဟုတ်ဘူးဒီမှာဒီလိုကျွန်တော်တို့ဒီလိုပွဲခဏတွေကကျွန်တော်တို့တင်ခဲ့ရတယ်ဒါကျွန်တော်တို့ community တတိယကိုယ်တိုင်တင်ပေးတာနော်အောင်မြင်ခြင်းလားအောင်မြင်ခြင်းလားဆိုတဲ့စကားကိုထပ်ခါတခါကျွန်တော်မပြောချင်းဝင်ငွေလိုချင်လားဝင်ငွေလိုချင်လားဆိုတဲ့စကားကိုလည်းကျွန်တော်ထပ်ခါတခါမပြောချင်းကျွန်တော်သိချင်တာမိဆွေလိုဝင်ငွေလိုချင်တာလည်းကျွန်တော်မသိချင်ဝင်ငွေအောင်မြင်ချင်တာလည်းကျွန်တော်မသိချင်ကျွန်တော်သိချင်တာမိဆွေတို့မှာအလုတ်လုတ်ချင်တဲ့ဆန္ဒရှိလားအလုတ်လုတ်ဖို့စိတ်ကူးရှိလားအလုတ်စူးစမ်းမယ်ဆိုတဲ့စိတ်ရှိလားအဲ့ဒါပဲကျွန်တော်သိချင်တယ်ဘာဖြစ်လို့လဲအတီးစားမယ်ဆိုတဲ့အတီးစားခြင်းစိတ်ပဲရှိပြီးတော့အပင်မဆိုင်တက်တဲ့လက်ကအဲ့ဒီအတီးနဲ့မတန်ဘူးတဘောပေါက်လားမသိအတီးစားခြင်းတွေပဲပြောတာအပင်မဆိုင်တက်အဲ့ဒီပါဇက်စားမယ်ပါဇက်ကဘာဖြစ်လဲအဲ့ဒီအတီးနဲ့မတန်ဘူးကျွန်တော်ပြောတဲ့တဘောပေါက်မယ်နော်